မိဘပြည်သူများရှင်ဒီနေ့မှဆိုရင်ကျွန်မဒီသတင်းတင်ဆက်မှုလေးပေါ့နော်အနေနဲ့နောက်ကျသွားပါရှင်နောက်ကျသွားတဲ့အကြောင်းအရာတော့ဒီမနေ့တခင်းလုံးမှာပေါ့ထိုင်းနိုင်ငံနေပြီးတော့ကျွန်မအောင်ပေးပို့လာတဲ့သတင်းစာလောင်းလေးတွေကိုကျွန်မသေချာစွာဖတ်ရှုနေရတဲ့အတွက်ချိတ်ဆက်ပြီးတော့စုံစမ်းမေးမြန်းနေရတဲ့အတွက်ကြံ့ကြံ့သွားတာဖြစ်ပါရှင်ကျွန်မကိုထိုင်းနိုင်ငံမှာနေထိုင်တဲ့လူငယ်တွေပေါ့နော်သူတို့ကကျွန်မအောင်စာတူလေးပေးပို့လာပါတယ်သတင်းချက်လက်လေးပေးပို့လာပါတယ်သူတို့အဓိကကြုံနေရတာကဒီထောက်ပို့တွေပေါ့သူတို့နိုင်ငံမှာရှိနေတဲ့ထောက်ပို့တွေရဲ့အနိုင်ကျင့်နှိပ်စက်မှုတွေကိုကြုံတွေ့နေရပါရှင်အဲ့ဒီစာလွှာလေးတွေကိုကျွန်မဖတ်ပြပါမယ်နော်နံပါတ်၁စာလွှာလေးကအမရေညီမလေးတို့ဆိုတင်းငွေနေတိုင်းအခန်းကိုပိတ်ထားပါဗါးအခန်းရှိရနေစပေးရှောင်ဘာညာဆိုပြီးလောင်းအောင်နေကြတာပါတဲ့ဟိုစေတနာမရှိလို့မလှလည်းမရဘူးပေါ့နော်ပြောချင်တာတဲ့ကျမတို့လည်းဗမာပြည်မှာမိဘတွေတောက်ကရောက်နေကြတဲ့အတွက်ဒီသူတို့ရှောက်ပွေးတဲ့ပတ်စံလေးတွေပေါ့နော်အပြေးအဝါပေးခြင်းနဲ့ဒါကြောင့်အဲ့လိုမျိုးကိစ္စတွေနဲ့အလှခံတာတွေမလုပ်ကြပါနဲ့ဆိုပြီးတော့တောင်းဆိုထားတဲ့စာလွှာလေးပါရှင်နောက်ထပ်တစ်ဆောင်ကကြတော့မထည့်ရင်တတ်မှာစိုးလို့အလှွေထည့်နေရပါတယ်အမရဲ့တဲ့သူတို့ကငွေမထည့်လို့ရှင်လဲဒလန်လို့တတ်မှတ်ကြတာပါတဲ့မထည့်လဲရန်လို့ပါတယ်တဲ့အုပ်စုဖွဲ့ပြီးအနိုင်ကျင့်တာခံနေရပါတယ်တဲ့ဒီစကားဟာဖြစ်နိုင်ခြေရှိလားဆိုရှိပါရဲ့ရှင်။ဘာကြောင့်လဲဆိုတော့ကျမတို့ကဒီအပိုင်းမှာထိုင်းနိုင်ငံမှာရှိရထောက်ဖို့အချို့နဲ့ဒါရှင်းပြောလို့ရှင်စကားစစ်ထိုးပွဲလို့ဖြစ်နေတာမြင်ရမှာပါနော်။အဲ့ဒီခါမှာကျမဘက်ကဘလို့ပဲဟိုအချက်လက်တိကျနဲ့ရှင်းလင်းပြောကြားစေကမို့သူတို့ဘက်ကဆဲဆိုမရိုင်းတဲ့အဆင့်ရနေမတက်ဘူးရှင်တိလား။အဲ့လိုဆဲဆိုပြီးတော့ဟိုမမရိုင်းနေပေါ့နော်။ဟိုမကြောက်မနာတာစကားတွေနဲ့ဆဲဆိုနေကြတာ။အဲ့ဒါကိုလည်းသူတို့ကဂုံယူနေကြတာ။အုပ်စုဖွဲ့ပြီးတော့အဲ့လိုဆဲဆိုနေတာပေါ့နော်။ဒီတော့ကျမလို့တင်ဆက်နေတဲ့သတင်းတင်ဆက်နေတဲ့သူတို့ကမှသူကဒီလိုမယိုင်းဆုပ်ပဲ့ဆိုတာဆဲဆုံနေရဆိုရင်မြေပြင်မှာရှိနေတဲ့ပြည်သူတွေလည်းသူတို့အလိုမလိုက်ရင်သူတို့ကဆဲမှာပဲရှင်တိလားအဲ့ဒါတော့လောကတေးကြတယ်အဲ့ဒါကြောင့်လေလူမိုက်ဆိုရင်ရှောင်းသွေးလွှဲလို့မမိဝဲနဲ့ကင်းအောင်လေဆိုတဲ့စကားအယမ်းမှန်ပါရှင်တိလားလူမိုက်တွေနဲ့ပတ်သက်ပြီးလို့ရှင်လူမိုက်တွေကအနိုင်ကျင့်တယ်တိလားအနိုင်ကျင့်တယ်နှိပ်စက်တယ်အဲ့ကြောင့်သူတို့နဲ့မပတ်သက်တာအကောင်းဆုံးပါပဲနော်တကယ်တော့မပတ်သက်ပဲလည်းနေလို့မရဖြစ်နေရပါတော့ကလေးတွေကထိုင်းနိုင်ငံမှာလွတ်လုံနေရတဲ့သူတို့နဲ့မပတ်သက်လို့ကလည်းမရသူတို့အနိုင်ကျင့်အဲ့လိုဖြစ်နေရပါတော့ဒါရှင်းပြောရင်တနာဖို့လည်းကောင်းပါရှင်တတရစာလွှာလေးကကျွန်တော်တငယ်ချင်းတယောက်ကပြောပါတယ်တဲ့သူတို့လောက15ရက်တစ်ချိန်ရှင်းရပါတယ်အဲ့ဒီခါမှာဗတ်နေရထည့်ပေးရပါတယ်တဲ့မထည့်ရန်လောက်ပါတယ်တဲ့ဇားရရနဲ့သူတို့ကချမ်းသာနေကြပြီအမကြီးတဲ့ထောက်ပို့လုပ်တဲ့လူရပါတော့သူများနိုင်ငံမှာဗျာလေကျွန်တော်တို့ကမရှိလို့အလုပ်လုပ်ရတာပါတဲ့ဘယ်သူကပေးချင်မှမလဲတဲ့ကျွန်မစိတ်တော်မကောင်းအဲ့စာလေးဖတ်ရတာအမှန်ပါရှင်သိလားထိုင်းနိုင်ငံမှာအလုပ်လုပ်ရတာမလွယ်ပါဘူးလုပ်ဘူးတဲ့လူငယ်တိုင်းသိပါတယ်နော်ပြီးရင်သူများနိုင်ငံကလည်းနှိမ်သေးတယ်ရှင်သိလားကျွန်မတို့နိုင်ငံကိုယ်နိုင်ငံသားတွေကိုလေနိုင်ငံမှာအလုပ်သွားလုပ်တဲ့လူငယ်တွေကိုကြုံကသွားခံနေပါတယ်မပြောစီချင်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာလောကကနေပါနေတဲ့အတွက်ဒါသူများနိုင်ငံမှာအလုပ်သွားလုပ်ရတာတိလားလူငယ်တွေကလေဘဝမှာအနာဂတ်တွေဆိုတာရှိရညှော်လင့်ချက်တွေဆိုတာရှိရကိုယ့်ရဲ့မိသားစုကိုစောက်ရှောက်ချင်တဲ့ချစ်ချင်းမေတ္တာတွေဆိုတာရှိရရှင်အဲ့ဒါတွေကိုကိုယ့်ရဲ့နိုင်ငံမှာပေါ်ဆောင်မှုအတွက်အစင်မပြေလို့သူများနိုင်ငံမှာအလုပ်သွားလုပ်ရတာအဲ့ဒါကိုကြုံသွားခံတယ်လို့မပြောရဘူးပြောဖို့လည်းမသိဘူးဒါကျွန်မတို့နိုင်ငံရဲ့ရှင်သွေးတွေတိလားကျွန်မတို့နိုင်ငံသားတွေအားလုံးဟာကျွန်မတို့နိုင်ငံရဲ့ရှင်သွေးတွေပဲနော်သူတို့ဒီနိုင်ငံသားမှာအလုပ်သွားလုပ်တယ်ဆိုတာအလကားပတ်စံရှိတာမဟုတ်ဘူးသူတို့ရဲ့ခွန်အားကိုသူတို့အပြည့်အဝသုံးပြီးအလုပ်လုပ်တယ်ဒါကြောင့်သူတို့လောကရရတာဒီတော့သူတို့ကိုကြုံခံတယ်လို့ပြောစရာမလိုဘူးရှင်တို့တိလားသူတို့ခွန်အားနဲ့အလုပ်လုပ်လို့သူတို့ထိုက်တဲ့နဲ့ခကြင်းကိုရတာဒါဟာကြုံခံတာမဟုတ်ဘူးဒီလိုစကားလုံးမျိုးကိုယ့်မြင်မှချင်းချင်းမနှိမ်ရအောင်မပြောရအောင်ကျမဒီညမှာတစ်ခါလဲဒါလူငယ်လေးတွေပေါ့နော်မသိနားမလဲလဲသူတို့ကိုကျမဆုံးမချင်းနဲ့ကိုယ့်နိုင်ငံသားချင်းချင်းအဲ့လိုနှိမ်နဲ့နှောတဲ့စကားတွေမပြောပါနဲ့နော်နောက်ထပ်အစားလောတစားကအမကြီးတဲ့သူတို့ကထပ်ဖို့ပေါ့နော်ထပ်ဖို့ဒီအဖွဲ့ကိုပတ်စံပေးရဲဆိုရင်ဒါဟိုစင်းပြရလော့ဆယ်တော့စီသူပေါ့ရှင်စီသူဆိုတဲ့တယောက်ကသူကံပြောထားတာလေသူစီမှာပတ်စံထည့်မယ်ဆိုရင်ဒါကိုရေးချက်လက်အကုန်ပေးရတယ်နေရက်လိပ်စာအကုန်ပေးရတယ်ပေါ့သူကိုယ်ကိုခံနာလို့ကျမတို့ကလည်းသိရပါသူ့ရဲ့ YouTube channel မှာတင်ထားတာပေါ့နော်သူကဒီသူ့စီမှာထောက်ဖို့တွေ့ပဆန့်လာထည့်တယ်ဆိုရင်သူကဆာရက်စာတန်းနဲ့တေးချာတက်ပုံနေရောပဲလိပ်စာတွေအကုန်ယူထားတာဆိုတော့ဒီလိုယူတဲ့ကိစ္စရက်ကတော်တော်အန္တရာယ်များတယ်လေတရားဝင်ပွဲစည်းတွေမှာဆာရက်စာတန်းတီးကြနဲ့လွတ်လုတ်တယ်ဆိုတာကမှန်နေရှင်သိလားတရားမုံတဲ့ကိစ္စဥပဒေနဲ့ညီစွန်းတဲ့ကိစ္စတွေမှာအဲ့လောက်တီးကြလွတ်လုတ်တယ်ဆိုတာဘယ်လောက်အန္တရာယ်များလဲဆိုတာပေါ့အဲ့ဒီစီသူဆိုတော့ငတုံးကမသိဘူးတရားတော်သူဆရာကြီးလို့ထင်နေတာအဲ့လိုဇလန်းလည်းရှိသေးတယ်ဆိုတော့ကိုရေးချက်လက်ယူတဲ့သဘောကနောက်တစ်ခါလူပင်းရင်နဲ့တခါလူပင်းပေါ့နော်နောက်မတွေ့ရင်ချိန်ချောက်တက်ဖြတ်မလို့ဆိုတာသိတာပါတယ်မရဲ့တဲ့သူကအရန်ရုံမှကြပါတယ်ထောက်ဖို့ရတဲ့တခါညစ်ပြီးပြန်မထွက်နိုင်ပါဘူးတဲ့ထက်တဲ့ဆောင်ကတဲ့အမားတဲ့စီသူကတဲ့အတိုင်းမှာအိမ်နဲ့ကားနဲ့ပြားတဲ့သူအရင်ကအတိုင်းမှာစက်လို့ရတဲ့မှာပေါ့နော်သူကတန်တူတန်စားကောက်ပြီးတော့ရက်စားလုပ်တဲ့သူပါတဲ့ထောက်ဖို့သုံးနှစ်လုပ်ပြီးတော့မှသူများနိုင်ငံမှာသာသာရနေနိုင်ပြီးတောက်ပြောင်လာတာပါအမကြီးတဲ့သူရဲ့ဘဝဟောင်းအကြောင်းတော့ပြောလို့ရှင်ဆဲပြီးဘလော့ပါတယ်တဲ့ဒါကတော့ကျမမဝေပန်တတ်ဘူးရှင်တိလားဘာကြောင့်လဲဆိုတော့ဒီစကားကတော့ဒီသတင်းစကားကတော့စီသူဆိုတဲ့သူရဲ့အကြောင်းခရီးစစ်တွင်ကြတည့်ရလူကြောက်ရောက်ပေးဖို့လာလို့ကျမတို့ထင်ပါတယ်ရှင်တိလားဆိုတော့ကျမအခြားဒေတာတွေလည်းပေးပါတယ်ဒါလေးကိုကျမသိမ်းဆဲထားပါတယ်ရှင်နောက်ထပ်တစ်စောင်းကတော့စိတ်ဝင်စားဖို့ကောင်းပါရှင်ထိုင်းဆက်ရုံတိုင်းမှာအမားတဲ့ထောက်ဖို့ဆဲအငယ်အဖွဲလေးဖွဲ့ထားပါတော့သူကငွေလည်းတကယ်ကောက်နေပါတယ်မထည့်လို့ရှင်ကသူကနေရတာခက်ခဲမှာဆိုလို့ပေါ့နော်သူကအဓိကလာစင်အစားထုတ်တဲ့ခါမှာလာစာထုတ်တဲ့ခါမှာမို့သူကပေးနေရပါတယ်ပေါ့ရှင်းပြတဲ့အချိန်မှာကစီသူတို့အဖွဲ့အပြင်ကိုနောက်ထပ်အဲ့မနှွယ်တို့ဆိုတာလေ
ဒါထောက်ပို့သမားတွေပဲသူမနှွယ်ဆိုရင်ကျမတွေ့ရဲ့လမ်းမှာတော့ပုံလေးနဲ့ဒီတောင်းစားနေတဲ့ပုံစံမျိုးတောင်းစားလိုပုံစံမျိုးနဲ့ပြပစံနေကောက်နေကိုယ်နိုင်ငံဘယ်လောက်တိုက်ခါကြလဲရှင်တိလားမြန်မာလူမျိုးဆိုတာထိုင်းနိုင်ငံမှာဟိုအလုံးလုံးနေရတဲ့အချိန်မှာနှိမ်ခံနေရပါလေဆိုတော့မှသူကတောင်းစားတော့လုံနေပို့ပြီးတိုက်ခါကြဆရာကိစ္စတွေဖြစ်တာပေါ့နော်အဲ့လိုမျိုးအဲ့လိုထောက်ပို့လေအများကြီးပဲရှင်တိလားအများကြီးပဲနောက်ဆုံးစာလွာလေးကတော့ငစီကိုဖမ်းပြီးတော့တဲ့မြန်မာပြည်ပြန်ပို့ပြီးတော့လွန်လန်းမရှိအောင်လုပ်ရမယ်အမကြီးတဲ့အဲ့ဒါဆင်တော့တော်ရရကလေးတွေပေါ့နော်အဓိကတော့ PDF လုံနေရတဲ့ကလေးလေဒုက္ခမရောက်တော့ဘူးပေါ့တဲ့ညီမကြီးလည်းပဲစိုးရတက်တက်အေးချမ်းပါပြီတဲ့ဆိုပြီးညီမစီကိုပေးပို့လာပါရရှင်ဒီလားဒါကတော့သူ့ရဲ့ခံယူချက်ပေါ့နော်အော်ဒီထောက်ပို့တွေကဒီထိုင်းနိုင်ငံမှာအလုပ်လုပ်နေတဲ့လူငယ်တွေကိုယ်နိုင်ငံနိုင်ငံသားတွေပေါ့နော်တော်တော်အနိုင်ကျင့်နေရဲဆိုတာပေါ်လွင်ထင်ရှားပါရရှင် comment တွေဆိုလည်းအများကြီးကျွန်မတွေ့ပါတယ် post တွေတင်လိုက်လို့ရှင်လေပြီးတော့သတင်းတွေလည်းအများကြီးလာပေးကြပါရှင်သူတို့ကြုံတွေ့နေရတဲ့ခက်ခဲတွေပေါ့နော်တချို့ပြောရင်တချို့တွေဆိုရင်ဒီသူတို့စီမှာပေါ့နော်ဆင်းရင်တင်ပြီးတော့ဟိုအလွတ်လုပ်ပြီးတော့ဒါပတ်စံပေးနေရတဲ့လူငယ်တွေတော့ပါတယ်ရှင်သူတို့အနေနဲ့ကရှင်းရှင်းပြောရရင်ကျမစီကိုဘာလို့ရောက်လာလဲဆိုရင်သူတို့ရဲ့အဖွဲ့အစည်းကသူတို့မကာကွယ်နိုင်တယ်ဒီလားသူတို့ဘယ်ထောက်ပို့မှသွားပြီးတော့တနာခံလို့လည်းမရဘူးပြောလို့လည်းမရဘူးပြောရင်ဟိုကတည်းကဆဲတာမိုက်ရိုင်းတာခံမသိရင်ဝိုင်းရိုက်တယ်လောက်ကြံတက်ဖြတ်တယ်ဆိုတဲ့ကိစ္စရှိတော့သူတို့အားကိုးရမဲ့တယ်နော်အစိုးရကလည်းတိုင်လို့အဆင်မပြေဘူးဘာကြောင့်လဲဆိုတော့ထောက်ပို့လုပ်ငန်းစဉ်ဆိုတာမြန်မာနိုင်ငံမှာဥပဒေရရှိနေတော့လေဒီဥပဒေနဲ့ညှိမှလည်းသူကကြောက်တယ်ဒီတော့သူတို့ရဲ့ဘတ်တော်ဒါမဟုတ်တဲ့ကျွန်မမြင်တဲ့ခါကျတော့ဒါသူတို့လည်းစိတ်ထဲမှာအော်ဒီအမကြီးကိုငါတို့ရှင်ဖွင့်ရင်တော့ကြားတော့တယ်ဆိုရအတွေးပေါ့နော်ဒါရှင်းပြရင်တော့ဟိုသူတို့အနေနဲ့ကသူတို့ယုံကြည်ရသူတို့မေးပြောမှာပဲလေဟုတ်တယ်မလားဒါကတော့ရှင်းပါတယ်ကျွန်မအနေနဲ့ကဒီကိစ္စတွေကိုတင်ပြနေရတာဟိုပြောမယ်ဆိုတော့ရှိရရှိရတယ်ပေါ့နော်ဘာလို့ဆိုတော့သူတို့ဖွဲ့စီကကိုနဲ့မဆိုင်လေသူတို့ဖွဲ့စီမှာအနိုင်ကျင့်မှုတွေဖြစ်နေတာကိုကျွန်မတင်ပြနေရဆိုတော့ရှိရရှိရတယ်ရှင်အဲ့ကိစ္စရသေးလားဒါမဲ့လည်းတွေးကြည့်မယ်ဆိုတော့သူတို့အကူရမဲ့နေလို့ကျွန်မကလည်းဒါကိုနိုင်ငံသားအချင်းချင်းပဲလေဘာဖြစ်ရူစားတူတူမတူတူမတူဆိုမဲ့လေဟိုကိုနဲ့သူနဲ့ဟိုရန်သူလိုဖြစ်နေရဆိုမဲ့လေတို့တကယ်ဒုက္ခရောက်နေရဆိုတော့ကျွန်မကလည်းကုညီပြီးတင်ဆက်ပေးတာဖြစ်ပါရဲ့ရှင်ဒီတော့ဒီလိုကိစ္စတွေကြုံနေတဲ့လူတွေကိုလည်းကျွန်မကိုချင်းစားတယ်တနာတယ်ပေါ့နော်ပြီးတော့ထောက်ပို့ရင်းနေနေရလဲဒါထိုင်းနိုင်ငံမှာဖြစ်ဖြစ်ဗမာဖြစ်ဖြစ်အခြေချပြီးလောက်ကင်နေရရှိလားရှိမှာပေါ့နော်ဒါတို့ကိစ္စပါရှင်တို့ရဲ့လောက်ရတရားကိုမြန်မာနိုင်ငံသားတွေကိုအနိုင်ကျင့်တဲ့ပုံစံတွေမဖန်တီးပါနဲ့နော်ရှင်တို့အဲ့လိုမျိုးဆဲဆိုနေရမိုက်ရိုင်းနေရအနိုင်ကျင့်နေရပတ်စံတွေအတင်းကောက်နေရဆိုတာဟာကောင်းမွန်တဲ့ကိစ္စမဟုတ်ဘူးလေဒီလားရှင်တို့လုံနေပုံစံကိုကျိုးစည်းဝါအတွက်အသုံးချနေသလိုဖြစ်နေပါတယ်ပြီးတော့ရှင်တို့ထောက်ပို့လုပ်တဲ့သူတွေဘယ်ဘဝကလာတယ်လုံလုံငန်းတွေလုပ်ခဲ့တယ်ဆိုတာကပြီးကြရဲ့ရှင်ထိုင်းမှာနေရလူရတယ်ဒီလားအယူတွေမှမဟုတ်ပါရှင်အကုန်လုံးကဒီမြန်မာနိုင်ငံမှာလုံလုံနေရတယ်ဆိုမဲ့ပညာတတ်ကြတယ်အုံနောက်ရှိကြတယ်ဒီလားဟိုလူပဲမြင်တတ်တယ်ဒီလားမြင်တတ်တယ်လူတိုင်းမြင်တတ်တယ်အဲ့တော့ရှင်တို့ဘယ်ဘဝလာလဲသူတို့ကောင်းကောင်းသိတယ်ရှင်တို့သူတို့ဘယ်လိုလူတွေကြနေလဲသူတို့ကောင်းကောင်းသိတယ်เนาะအဲ့ဒါကိုရှင်တို့သဘောပေါက်เนาะအဲ့တော့ထိုင်းနိုင်ငံကထောက်ပို့တက်တိုက်ကြတယ်အမတန်ကိုနာမည်ဆိုးထွက်နေရတဲ့အတွက်မကြင်မှာတော့ကျွန်မထင်တယ်ဒါအဖန်စီကိစ္စလေးတော့ရှိလာပါလိမ့်မယ်နော်။ဒါကြောင့်လဲဆိုတော့နိုင်ငံဒီမှာကအလကားလုပ်ရတဲ့ကိစ္စဆိုတော့မရှိဘူးလေဒီလား။အလကားလုပ်ရတာမရှိဘူး။ပြီးတော့ကိုယ့်ရဲ့ပြည်သူပြည်သားတွေကတလောက်ထိစိတ်ညစ်နေပြီးငါတို့အနိုင်ကျင့်တယ်လို့ခံစားလာရပြီဆိုရင်တော့နောက်ကျတော့ဒါနဲ့ထိုးခံရတာပေါ့နော်။အဲ့လိုကိစ္စတွေလည်းကြုံလာနိုင်ပါလိမ့်ရှင်။ဒါကျွန်မပြောပြတာပါနော်။ဒီနေ့တက်ဆက်မှုလေးကတော့ပါပဲရှင်။ဒီနေ့ပြည်သူအတန်ကတော့မြန်မာနိုင်ငံကပြည်သူရဲ့အတန်မဟုတ်ပဲနဲ့ထိုင်းနိုင်ငံမှာရှိနေတဲ့ပြည်သူတွေရဲ့အတန်ဖြစ်ပါလိမ့်ရှင်။ဒီတန်လေးတွေကိုနားဆင်ပြီးတော့ကျွန်မနိုင်ငံမှာပတ်စားလေဒုက္ခတရားတွေနဲ့ရင်ဆိုင်နေရတဲ့အခြေအနေဆိုတာကိုသိတာထင်ရှားမယ်လို့ထင်ပါရှင်။ကျွန်မရဲ့တင်ဆက်မှုလေးပြီးမှထုံးစံတိုင်းကျွန်မစုတောင်းမြတ်တာပို့တာပေးခြင်းပါတယ်။ထိုင်းနိုင်ငံမှာရှိနေတဲ့ကျွန်မတို့မြန်မာနိုင်ငံသားအားလုံးကျွန်မတို့မြန်မာနိုင်ငံရဲ့ရင်သွေးလေးတွေအားလုံးအေးချမ်းသာရကြပါစေ။ကိုယ့်ရဲ့လှုပ်အားကောင်းကိုပြည့်ဝခံစားခွင့်ရရှိပြီးတော့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေလည်းအမြန်ဆုံးပြေလည်ပါစေလို့ကျွန်မအနေနဲ့စုတောင်းမြတ်တာပို့တာလိုက်ပါရှင်။